ထရူးဆန်ကော်ဖီကိုမြန်မာနိုင်ငံကအမှုပညာရှင်တယောက်ဖြစ်ထိုင်းနိုင်ငံကလေသိမ့်နဲ့တချို့မျိုးတွေမှာကြော်ညာခွင့်ရတယ်လို့ကျွန်တော်ကသိထားတဲ့အတွက်ကျွန်တော်လာကြည့်ခြင်းပဲဖြစ်ပါတယ်။ကဲဒီမှာကြည့်ကြပါဦး။ဘလို့လဲမိုက်တယ်မလား။ထိုင်းနိုင်ငံမှာလို့အချောလှတွေပေါ်တဲ့နိုင်ငံကြီးမှာမြန်မာနိုင်ငံကအမှုပညာရှင်တယောက်ဖြစ်ပါဝင်ရတယ်ဆိုတော့ဝမ်းသာပါတော့။ထရူးဆန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကြော်ညာပေပုတ်တွေပေါ့နော်။အခုဆိုလေသိမ့်တွေမှာလည်းရှိရယ်။နောက်တခြားမျိုးတွေမှာလည်းရှိရယ်။နောက်ရထားတွေပေါ်မှာလည်းတို့အထက်ထဲမှာ TV နဲ့ပြနေတာပေါ့နော်။ဟုတ်ကဲ့။တခြားအမှုပညာလှူရှာမှုကတော့လောလောဆယ်တော့မလုပ်ဖြစ်သေးပါဘူး။လောလောဆယ်ကထိုင်းစကားလည်းမတတ်သေးဘူးလေ။စွာဒီကပ်အဲ့တတ်သေး။ဒီသူ့ရဲ့အနံ့အရသာကိုကြိုက်ပြီးတော့သူ့ရဲ့ကောင်းကျိုးတွေကိုသဘောကျပြီးတော့ကျွန်တော်လက်ခံပြီးတော့ vlog လေးလုပ်ဖြစ်လာပါပေါ့။လုပ်ဖြစ်လာပြီးတော့ပြီးခဲ့တဲ့တစ်နှစ်ကျော်လောက်ကမှကျွန်တော် brand model အနေနဲ့ဒီမြန်မာနိုင်ငံမှာစပြီးကြော်ညာခွင့်ရရတယ်။ကျွန်တော်ထိုင်းနိုင်ငံကဒီလေစိမ့်နဲ့တချို့မျိုးတွေမှာပေါ့နော်ကျွန်တော်မြန်မာနိုင်ငံအမှုပညာရှင်တယောက်ဖြစ်ဒီ True Sun Coffee နဲ့အတူတူဖော်ပြခွင့်ရခဲ့ပါတယ်ဒီဟာကိုလုပ်နေတာတော့နည်းနည်းကြာပြီပေါ့နော်ကျွန်တော်ဘက်က back and forth အဆင်ပြေမပြေကြည့်ရင်းနဲ့ဒီဒီဇင်ဘာလနေစပြီးတော့ဟိုမှာထိုင်းနိုင်ငံမှာကြော်ညာခွင့်ရသွားပေါ့နော်ဟုတ်ကဲ့True Sun ကကျွန်တော်တို့အခုဒီအပူမှမဟုတ်ဘူးပေါ့နော်ကျွန်တော်စပြီးတော့ဒီလိုမျိုးbrand model အနေနဲ့မလုပ်ခင်တည်းကကျွန်တော်စပြီးစမ်းတောင်းရင်းနဲ့ကြိုက်ပြီးတော့ဒီ True Sun Coffee ကြောင့်ပဲကျွန်တော် coffee ကြိုက်ပြီးတော့ဒီသူ့ရဲ့အနံ့အရသာကိုကြိုက်ပြီးတော့သူ့ရဲ့ကောင်းကျိုးတွေကိုသဘောကျပြီးတော့ကျွန်တော်လက်ခံပြီးတော့ blog လေးလုပ်ဖြစ်လာတာပေါ့ဟုတ်ပြလာပြီးတော့ပြီးခဲ့တဲ့တစ်နှစ်ကျော်လောက်ကမှကျွန်တော် brand model အနေနဲ့ဒီမြန်မာနိုင်ငံမှာစပြီးကြော်ညာခွင့်ရတယ်။အဲပြီးတော့မှကျွန်တော်တို့ဒီထိုင်းကဒီသူတို့ဘက်က CEO တွေပါနေတွေ့ပြီးတော့ meeting လုပ်ပြီးတော့သူတို့ဘက်မှာလည်းကျွန်တော်တို့ဒီ True Sun ကိုကြော်ညာခြင်းနဲ့ထိုင်းမှာလည်းပမာတွေများတယ်ပြီးတော့တခြားနိုင်ငံကတခြားနိုင်ငံကလူတွေကိုလည်းမြန်မာနိုင်ငံကဒီ artist တယောက်အနေနဲ့ဖော်ပြခြင်းနဲ့ဆိုပြီးတော့ပြောလာလို့ကျွန်တော်ဘက်ကလည်းဝမ်းမတတနဲ့လက်ခံပြီးတော့အခုကြော်ညာခွင့်ရလာပါတော့။ဟုတ်ပြောပါတယ်ဝမ်းသာရယ်ပြီးတော့မြန်မာနိုင်ငံကဒီအမှုပညာရှင်တယောက်အနေနဲ့ဖော်ပြခွင့်ရရယ်ဆိုတာတော်တော်ကြီးကိုဟိုဘာနော်ခဲရင်တဲ့အခွင့်အရေးကြီးတစ်ခုပါပြီးတော့ထိုင်းနိုင်ငံမှာလို့အချောလှတွေပေါ်တဲ့နိုင်ငံကြီးမှာမြန်မာနိုင်ငံကအမှုပညာရှင်တယောက်ဖြစ်ပါဝင်ရတယ်ဆိုတော့ဝမ်းသာပါဘောနော်အခုလောလောဆယ်ကတော့ကျွန်တော်တို့အခုဒီ True Sun နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကြော်ညာပေပုတ်တွေပေါ့နော်အခုဆိုလေစိမ့်တွေမှာလည်းရှိရယ်နောက်တခြားမျိုးတွေမှာလည်းရှိရယ်နောက်ရထားတွေပေါ်မှာလည်းတို့အထက်ထဲမှာ TV နဲ့ပြနေတာပေါ့နော်ဟုတ်ကဲ့တခြားအမှုပညာလှူရှာမှုကတော့လောလောဆယ်တော့မလုပ်ဖြစ်သေးပါဘူးလောလောဆယ်ကထိုင်းစကားလည်းမတတ်သေးဘူးလေစွာဒီကပ်အဲ့တတ်သေးအော်အရင်တော့ကတော့အဆိုတော်လှုပ်လာပါတော့ကျွန်တော်ငယ်ငယ်လုံးကဒီ influencer ဆိုတာမရှိသေးဘူးအဲ့တော့မရှိသေးတော့ကျွန်တော်အဆိုတော်လှုပ်ရင်းထဲမှာကျွန်တော်သဘောကျလာကြတော့ကျွန်တော်ဗီဒီယိုလေးတွေ vlog လေးတွေလုပ်ပြီးတော့ဝေမျှဒီ sharing လုပ်တာသဘောကျလာအဲ့တော့ပထမကျွန်တော်ပထမဆုံးလုပ်ဖြစ်တာကတော့အဆိုတော်ဘီဝိုင်းအချိန်မှာကျွန်တော် man lifestyle vlog ဆိုပြီးတော့ the man look ဆိုပြီးတော့ကျွန်တော်စလုပ်တယ်အခုကျွန်တော် covid မှာအစားအသောက်တွေလေကျွန်တော်ပို့ပြီးတော့ဒီ hang tape ဘက်ကနေပြီးတော့လှုပ်ဖြစ်လာပါတော့အဲ့တော့အဓိကကတော့ဟိုကိုပြောလိုက်တဲ့အရာလေးတွေကိုနောက်ကကိုယ့်ရဲ့ကြည့်ရှုသူတွေကလိုက်ပြီးတော့စားကြည့်လို့လိုက်ပြီးသုံးကြည့်လို့ဘေးဥပတ်မရှိဘူးသူတို့တွေ့လဲကောင်းကျိုးတွေရလာတယ်ဆိုရင်ကျွန်တော်ကပြောတယ်အဲ့တော့ covid ကာလမှာကျွန်တော်ဘာပို့ပြီး fit တက်သွားလဲဆိုတော့အဲ့တော့လူကြီးတွေကအစားတောက်စားလို့မဝင်ကြဘူးအဲ့တော့မဝင်ကြတော့ကျွန်တော်ရဲ့ဗီဒီယိုကြီးကြည့်ပြီးအစားတောက်စားဖြစ်လာတယ်ပြီးတော့အဲ့တော့ covid မှာဆိုရင်ထူးထူးထောင်ထောင်ဖြစ်လာတယ်လူကြီးတွေအားရှိဖို့အစားဝင်ဖို့ဒီမောင်လေးဗီဒီယိုလေးတွေပြပြီးတော့မှအမအမေကတော့ဒီလိုလေးတွေစားဝင်လာမောင်လေးတို့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့အဲ့လို message တွေအများကြီးဝင်လာတဲ့အချိန်မှာကျွန်တော်ပို့ပြီး fee တက်သွားတယ်ပြောရမှာပေါ့နော်ပို့ပြီးတော့လည်းဝမ်းသာတယ်ဟိုအကျမကြီးတို့ကကောင်းစေမယ့်အရာလေးတွေကိုထောက်ပြရင်းနဲ့မှကျွန်တော်ဒီလိုလမ်းကြောင်းပေါ်ရောက်လာတာပေါ့